OPPO Reno 4 young man it do tell tale AI color portrait never male mai then you're to lie right flare portrait never male cho then my turn to be ne mai nya cho OPPO Reno 4မင်္ဂလာပါရှင်အရင်တစ်ပတ်ကစကားဝိုင်းမှာတော့ covid ကာလမှာနေပညာကိုတုံးပြီးတော့ဘယ်လိုကျော်လွှားကြမလဲဘာတွေလုပ်ကြမလဲဆိုတဲ့အကြောင်းအရာတွေကိုဆင်းနေကြတာပါဒီတစ်ပတ်စကားဝိုင်းမှာတော့တိုးတက်ပြောင်းလဲလာနေပညာနဲ့ဒီနေပညာဆိုင်ရာဆက်ဆက်ပစ္စည်းတွေကနေစဉ်လူနေထိုင်မှုဘဝအတွက်ပေါ့နော်ဘယ်လိုအကူအညီတွေပေးနိုင်မလဲဘယ်လိုအသုံးအရအောင်အသုံးပြုကြမလဲနေပညာမှာရောဘယ်လို trend တွေပြောင်းလဲလာခဲ့သလဲဆိုတာတွေကိုဆင်းနေတော့မှာဖြစ်ပါတယ် The role of smartphones the power of technology ဆိုတဲ့စကားဝိုင်းကနေဒီကနေ့ဆင်းနေပေးဖို့အတွက် TPH Lab ရဲ့ founder ကိုအောင်ချမ်းမင်းနဲ့ THCINCRVirtual Reality Protection in MD ကိုညီလင်းဆက်တို့ဖိတ်ခေါ်ထားရပဲဖြစ်ပါရဲ့ရှင်။ကိုညီလင်းဆက်နဲ့ကိုအောင်ချမ်းမင်းမင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါဗျာ။ဟုတ်ကဲ့ကိုညီလင်းဆက်ကပေါ့နော်ကျွန်မတို့ထပ်ပို့ပြီးတော့အပြောင်းလဲကိုဖြတ်တန်းခဲ့ရတဲ့ဆိုတော့ဒါကိုအရင်မေးချင်ပါတယ်။ AR AR Technology ဆိုတာဘယ်လိုမျိုးလဲပေါ့နော်။ပြီးလို့ရှိရင်ဒါပြီးခဲ့တဲ့နှစ်တွေမှာ AR AR Technology ကဘယ်လိုတွေတိုးတက်လာခဲ့တယ်လဲ။အာဒီလူတွေနေစဉ်ဘဝမှာရောဘယ်လိုတွေအသုံးဝင်တယ်လဲ။ဒီအကြောင်းလေးအရင်ဆုံးစပြီးဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ခင်ဗျာ။AI AR ဆိုတာကတော့အဓိကတော့ဟိုပါပေါ့နော်ကျွန်တော်တို့ AI ဆိုလို့က AI ကဒီဘက်နှစ်တွေမှာဒီဆယ်စုနှစ်တခုလုံးမှာတကယ် leading technology တခုဖြစ်လာတယ်အရန်အသုံးဝင်လာတယ် artificial intelligence ဆိုတော့ကျွန်တော်ဒီမှာတော့အလွယ်ခေါ်တာဉာဏ်ရည်ထုခေါ်တာပေါ့နော်ဆိုတော့လူတယောက်စဉ်းစားတဲ့ပုံစံအတိုင်းတော့လိုက်ပြီးတော့ဆက်ကစဉ်းစားပြီးတော့ဒီဟာကိုသုံးဖြည့်ချက်တွေချတယ်ကြိုတင်ခံမှန်းမှုတွေလုပ်တယ်ကျွန်တော်ဒီလိုနည်းပညာပေါ့ဆိုတော့AR ကတော့ကျွန်တော် augmented reality ပေါ့ augmented reality ဆိုတာကျွန်တော်တို့က mobile ကို medium တစ်ခုလို့သုံးပြီးတဲ့အခါကျတော့ဟိုတကယ် reality တစ်ခုနဲ့ကျွန်တော်တို့ကညီထပ်တဲ့အဥ္စာမျိုးပေါ့ဆိုတော့ဒီနှစ်ခုလုံးကနိုင်ငံခြားမှာတော့အရန်ကိုဟိုဟိုဟာဖြစ်နေပြီ develop ဖြစ်နေပြီအားလုံးကတော်တော်များများကအခု pandemic ကာလဒီ covid လိုမျိုးကာလမျိုးမှာဆိုရင်ပိုသိကြလာတယ်ဆိုတော့ VR AR တွေရဲ့အဥ္စာကအများကြီးကြောင်းလဲလာတယ်အဲ့တော့သူကဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်တို့ကအခုဟိုအရင်တော့ဆိုလူတွေတော်တော်များများကိုကျွန်တော်တို့လောက်သားတွေတုံးရတယ်တကယ်ဥစ္စာတွေအခုကမဟုတ်တော့ဘူးဆက်တွေကိုကျွန်တော်တို့ကတင်ပေးတယ်ဒီဆက်ဆိုတာလည်းဟိုးလုံးကဆိုလို့ရှိရင်ပေါ့နော်တကယ် machinery အကြီးကြီးတွေရနေပြီးတော့အခုကဘယ်လိုဖြစ်လာလဲဆိုတဲ့အခါကျတော့တကယ်တည်တည်လေးခုနကလို mobile လိုမျိုးဥစ္စာမှာပါဒီနည်းပညာတွေကိုထည့်လာတယ် AI ပါလာတယ်ဆိုတော့ AI ကဟိုးလုံးကဆိုကျွန်တော်ကအရန်ကိုပေါ့ industry တခုမှလို့တုံးတာလို့တကယ် lab ကြီးတွေမှလို့တုံးနေတာကနေပြီးတော့ပြောင်းလဲလာပြီးတော့ကျွန်တော်တို့ရဲ့နေတတူကတုံးဆွဲနေတဲ့ပစ္စည်းတွေမှပါ AI ပါလာတယ် AI နဲ့ကျွန်တော်တို့ရဲ့ဖုန်းတွေကိုအဖွင့်ပိတ်လုပ်လို့ရလာတယ် AI နဲ့ကျွန်တော်တို့ရဲ့အိမ်တကာကျွန်တော်ဟို facial recognition လုပ်တယ်AI ကနေပြီးတော့ပဲဒီကျွန်တော်ဟိုလုပ်ငန်းချင်းနေဒီဟာဒီဘယ်လိုသွားနိုင်မလဲအားလုံးကိုအတန်အောင်မှတ်မိတယ်ဆိုတော့ဒါကတော့ဟိုကျွန်တော်တို့ဒီနည်းပညာကတော့ဆက်ပြီးတော့ဖွံ့ဖြိုးနေဦးမှာပဲဆက်ပြီးတော့ဟိုဟိုဟာတောင်းมาပဲပုံစံလေးတွေပြောင်းလာနိုင်ရယ်ပို့ပြီးတော့ထိရောက်လာနိုင်တယ် AR ကတော့ကျွန်တော်တို့ကအခုလောလောဆယ်အထိကနှစ်မျိုးမှာကျွန်တော်တို့တွေ့ရတယ် augmented reality ကို entertainment ဘိုင်းမှာသုံးတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဟိုဟာပေါ့ဟို education နဲ့ပတ်မှာသုံးတယ်အဲ့တော့ဒီနှစ်ခုမှာနောက်ပိုင်းတော့ပို့ပြီးတော့များလာမယ်ਨੇ တူပါတယ်ခင်ဗျဟုတ်ကဲ့ပါဒါဒီနည်းပညာတွေကလည်းဒါအရင်ကိုတိုးတက်လာတယ်လို့ပြောလို့ရပါတယ်အာဒီတော့ကိုအောင်ချမ်းကြီးရဲ့အမြင်လေးလည်းသိချင်ပါတယ်ဒီနည်းပညာတွေကဒီနေ့စဉ်လူနေမှုဘဝမှာပေါ့နော်အဓိကဘယ်လိုအခန်းကဏ္ဍတွေမှာပါဝင်နေတယ်လဲပြီးတော့လို့ရှင်ဒီဒီဖုန်းတွေမှာရောပေါ့နော်ဘယ်လောက်ထိဘယ်လောက်တိုင်းတာထိပါဝင်လာပြီလဲဒီကတော့သိချင်တာပါဆင်းနေပေးပါဦးရှင်တော်တော်များများဒီ AI တို့ AR တို့အကြောင်းတွေပြောလိုက်ပြီဆိုလို့ရှင်လူတွေကအကြီးကြီးတွေတွေးကြတယ်ကိုညီနေဆက်ခုနကပြောလိုက်တယ်လို့မျိုးပဲဟိုဆက်အကြီးကြီးတွေမှာထည့်ထားတဲ့အစိပ်ပိုင်းတစ်ခုလို့တွေးကြတယ်ပေါ့နော်တကယ်တမ်းကတော့ရိုးရိုးရှင်းရှင်းလေးပါAI artificial intelligence ဉာဏ်ရည်အတူလူတွေစဉ်းစားသလိုလိုက်စဉ်းစားတယ်အဲ့ဒီနေရာမှာကျွန်တော်က AI ကိုကျွန်တော်တို့မသိဘဲနဲ့အသုံးချခံနေရတဲ့နေရာလေးတွေပေါ့နော်အဲ့ဒီနေရာလေးတွေမျိုးစုံရှိတယ်ပေါ့ဥပမာအားဖြင့်အမြင်သာဆုံးပြောရမယ်ဆိုလို့ရှိရင် smartphone camera တွေ smartphone camera တွေမှာသူကကင်မရာနေပြီးတော့ဒီ scene ကိုကြည့်လိုက်တယ်ဒီ scene မှာဘာတွေပါနေလဲဥပမာအားဖြင့်မျက်ခင်းပါနေလားကောင်းကင်ပါနေလားမျက်ခင်းကိုပိုစိမ့်ပေးလိုက်မယ်ကောင်းကင်ကိုပိုပြပေးလိုက်မယ်ဟိုမှာခွေးလေးတွေကြောင်လေးတွေပါနေလားအဲ့ဒါဆိုရင်သူရဲ့ဒီအမွှေးလေးတွေကိုပို့ပြီးတော့ sharpness တွေတင်ပေးလိုက်မယ်အစချင်းနေမှာနော်ဒီမိန်းမမျက်နှာမြင်လိုက်တယ်ဆိုလို့ရှိရင်လေဒီမိန်းကလေးဒီ facial feature ကဘယ်လိုရှိသင့်လဲယောက်ျားလေးမျက်နှာမြင်လိုက်ပြီဆိုလို့ရှိရင် okay ဒါတော့ယောက်ျားလေးဆိုတော့သူ့မှာနှကမ်းမိတ်မုတ်စိတ်မွေးရတော့ပါအမယ်နှကမ်းမိတ်မုတ်စိတ်မွေးကိုဒီ smooth လုပ်ပလိုက်တဲ့ပုံစံမျိုးတွေမလုပ်မိအောင်ပေါ့နော်အရင်တော့ကရှိခဲ့ဘူးတဲ့ဆ
flaw တွေကိုဒီ AI နေပြီးဖြေရှင်းပေးတာမျိုးတွေမျိုးရှိတယ်ပြီးတော့ကျွန်တော်တို့ဥပမာအဖြစ်ဒီကြော်ညာတွေပေါ့ဥပမာအဖြစ် Facebook ကနေဝင်တဲ့ကြော်ညာတွေကျွန်တော်တို့ဗီဒီယိုကြည့်နေရင်းနဲ့ကြော်ညာဖြတ်ဝင်လာတယ်ဗျာညာဆိုတော့တကယ်တမ်းအဲ့လိုနေရအသေးစိတ်လေးတွေကအစား AI ရဲ့အခန်းကဏ္ဍပါတယ်ပေါ့နော်ဥပမာအဖြစ်ဒီဗီဒီယိုကိုကျွန်တော်တို့ကကြည့်နေတယ်ဘယ်နေရာဒီလူစိတ်ဝင်စားဖို့အကောင်းဆုံးနေရာဖြစ်မလဲအဲ့ဒါကိုသူက AI ကနေပြီးတော့ဒီကြော်ညာထည့်ဖို့အတွက်သူအကောင်းဆုံးနေရာလိုက်ရှာတာပေါ့အကောင်းဆုံးနေရာလိုက်ရှာတယ်ဒီပထမလူရောက်တစ်ထောင်နဲ့သူစမ်းကြည့်တယ်ဒီကြော်ညာပြလိုက်လို့သူတို့ကဒီဗီဒီယိုဆက်မကြည့်တော့ကြော်သွားလိုက်တယ်ဆိုရင် AI သဘောပေါက်လိုက်တယ်အာငါတို့စိတ်ဝင်စားတဲ့နေရာကြီးမှာထည့်မိလိုက်ပြီဆိုတော့မကြော်သွားတဲ့နေရာကိုသူကစောင့်တယ်အဲအဲ့နေရာဒီနေရာရောက်ပြီလူတွေကဒါကိုလည်းကြော်မသွားတော့ဘူးဆိုရင်ဒါကတော့ဒါကောင်းကင်ရောက်နေလို့သူတို့မကြော်သွားတာပဲငါတို့နေရာကောင်းတွေ့ပြီစရှိစင်ပေါ့အဲ့လိုမျိုးကိုယ်တွေမတိလိုက်တဲ့နေရာကနေပြီးတော့အပါဝင်နေတာတွေအများကြီးရှိတယ်ပြီးတော့ခုနကကိုညီငင်းဆက်ပြောလိုက်သလိုမျိုးပဲပေါ့နော်ဒီ voice recognition တွေဥမာကို့အတန်ကို့အတန်မှန်းတိတာဒီဖုန်းရင်ပိုင်ရှင်ဒီကိုပါဒီလိုမျိုးအတန်ထွက်လိုက်ပြီဆိုလို့ရှိရင်ဒီလိုမျိုးစာအဖြစ်သူပြောင်းလဲပေးနိုင်တာပဲဖြစ်ဖြစ်မျိုးစုံပေါ့ကျွန်တော်တို့ AI ငယ်ကိုတော့နေရာမျိုးစုံနေရာဘောင်းစုံမှာတုံးတယ်ကိုယ်တွေမတိလိုက်တာပဲရှိတာတကယ်တမ်းက AI မရှိဘဲနဲ့တော့ကျွန်တော်တို့ဒီလောက်ထိကောင်းမွန်တဲ့ဒီလောက်ထိ seamless ဖြစ်တဲ့ဒီလောက်ထိ convenient ဖြစ်တဲ့ဒီ experience တခုတော့ရမှာမဟုတ်ဘူးပေါ့နော် AR ကြတော့ကျွန်တော်အနေနဲ့ကတော့မြန်မာနိုင်ငံမှာအသုံးချတာကိုအရင်အများကြီးမမြင်ဘူးပုံမှန်လည်းလည်းပြောရအောင်ပေါ့နော်ဟို niche ဖြစ်သေးတယ်လို့ကျွန်တော်ကတော့မြင်တယ်ကျွန်တော်မြင်ဘူးလားဆိုလို့ရှိရင်ဟိုဟာဥပမာ education မှာဆိုရင်လေကျွန်တော်တို့ဒီ textbook လေးကိုချိန်ပြလိုက်လို့ရှိရင်ဥပမာပန်းစည်းလေးကိုချိန်ပြလိုက်တယ်ဆိုလို့ရှိရင်ရုပ်ကြလေးပေါ်လာတာမျိုးတို့ပါတော့ပေါ့နော်ဒီ entertainment မှာဆိုလို့ရှိရင်ကျွန်တော်တို့အရင်တုန်းကခစ်တခစ်ဖြစ်လိုက်သေးတယ် Pokemon Go တို့ပါတော့ဖုန်းနဲ့ချိန်လိုက်တယ်အခုဒီကင်မရာနေမြင်နေရတဲ့ဟာကြီးကိုပဲပြပေးထားတယ်ဆိုလို့ကျင်တာအဲ့ဒါတော့ real world တကယ် real life အဲ့ဒီ real life မှာ real life မဟုတ်တဲ့ Pokemon ကောင်လေးတွေပေါ်လာတယ်အဲ့ဒါဒီ augmented reality ပေါ့နော်ဒီ real life နဲ့ real life မဟုတ်တဲ့ virtual object တွေနဲ့ပေါင်းထားတဲ့ဟာတွေစသဖြင့်ပေါ့ကျွန်တော်တို့ဒီ technology လို့ပြောတဲ့အခါမှာဒီ smartphone တစ်ခုတည်းပဲလည်းကြည့်လို့မရဘူးပေါ့နော်နောက်ပိုင်းမှာကျွန်တော်တို့ကားတွေဘာတွေပဲကြည့်မလားပေါ့ကားတွေဘာတွေဆိုလို့ရှိရင်နောက်ပိုင်းဘယ်လိုဖြစ်လာလဲဆိုတော့ကားရှိမှာကင်မရာပါလာတာ哦ဆိုတော့သူကဒီလမ်းဒီအခုညာချိုးတော့မဲ့လမ်းဒီဘာလမ်းလဲအဲ့လမ်းနာမည်ကိုကျွန်တော် screen မှာပြပေးတယ်ဆိုတော့ကျွန်တော်တို့ကဟိုလမ်းညွှန်ဆိုင်ဘုတ်တွေကိုတော့လိုက်ကြည့်နေကြမလို့တော့ဘူးပေါ့နော်အစားရှိစင်းပြအဲ့လိုမျိုးလေးတွေတုံးရတယ်နေ့စဉ်ကျွန်တော် personally နေ့စဉ်တုံးပြတာဘာလဲဆိုရင်ဒီ measure လုပ်တဲ့နေရာတွေမှာတုံးတယ်ဥပမာအဖြစ်ကျွန်တော်ဒီအခန်းကြီးဘယ်လောက်ကျယ်လဲသိချင်တယ်အဲ့တော့ကင်မရာနဲ့ဟိုအခန်းထောင်ရင်ဒီအခန်းထောင်လေးရဲ့ချိန်ပြလိုက်လို့ရှိရင်ဒါဒီဘယ်နှပီရှိတယ်ဒါသူ့ဘက်ကသူတွက်ချက်သွားတယ်ပေါ့နော်ကျွန်တော်တို့ဒီ elevation တွေပါလားမျိုးစုံပေါင်းပြီးတော့တွက်ချက်သွားတယ်ပေါ့ဆိုတော့ကျွန်တော်အနေနဲ့ကတော့ AR ကိုဒီလောက်အထိပဲမြင်တယ်ဒါတော့ကိုညင်းဆက်တော့အများကြီးပို့ပြီးတော့နည်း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 ပို့ပြီးတော့သိလိမ့်မယ်ဗျာဟုတ်ဟုတ်တာညီမတို့ဆိုလို့ရှိရင်လည်းဒါ AR အကြောင်းတွေသိမ့်မသိပေါ့နော်ပြီးတော့ရှင်ဟိုအရင်တုန်းကမြန်မာပြည်သားဆိုတဲ့ဥစ္စာကိုလည်းညီမတခါ try ကြည့်ပူတဲ့ဖုန်းနဲ့လေအဲ့ဒါလေးလည်းတော်တော်သဘောကျပါတယ်ဒီလို AI နဲ့ AI နည်းပညာရဲ့အရင်ကိုတိုးတက်လာတာဒါတကယ်ကိုဒါခုံယူဝမ်းသာစရာပေါ့နော်ဒီလိုနည်းပညာတိုးတက်ပြောင်းလဲလာမြန်မာနိုင်ငံကတည်သူတွေအထူးသဖြင့်ဒီလူငယ်တွေတွေ့တော့ပေါ့နော်ဒါပို့ပြီးတော့သိတာလဲပြောင်းလဲမှုဒီပုံမှာပေါ့နော်ဒီနည်းပညာပြောင်းလဲမှုတွေနဲ့ဒီလူငယ်တွေပုံမှာတက်ရောက်မှုပေါ့နော်ဒါကိုညီလေးဆက်နေနဲ့ဘယ်လိုမြင်လဲဆိုတာဆွေးနွေးပေးပါအောင်ရှင်ဟုတ်ကျွန်တော်တို့ဟိုပေါ့နော်ဒီနည်းပညာပြောင်းလဲလာတယ်လို့ခုနလိုမျိုးကျွန်တော်တို့ဒီမှာဒီ lab နေရှိလာတယ်နောက်တစ်ခုကဟိုကျွန်တော်တို့ vision technology လို့ခေါ်တဲ့ဟာတွေပါလာတယ်တော်အားလုံးကဟိုခုနလို AI AR ပေါ့နော်အဲ့နှစ်ခုကဆက်လို့ရတယ်ဥပမာကျွန်တော်နေဖုန်းတစ်လုံးနဲ့ဟိုညီမဟိုရိုက်လိုက်တယ်ပေါ့နော်ဆိုတော့သူက face recognition အရာဒါကနေရွက်ဒါမျက်လုံးဒါကိုသိရအဲ့တော့ဒါက facial recognition လုပ်လိုက်တယ်လုပ်လိုက်ပြီးရခါကျတော့ကျွန်တော်တို့က AR မှာဆိုလို့ရှိရင်ကျွန်တော်တို့ကဒါကိုထပ်ပြီးတော့ဟိုပေါ့နော်ဟို modify လုပ်တာတို့ပုံစံလေးတွေပြောင်းလိုက်တာတို့ဘာလို့ပေါ့နော်နောက်ဆုံးကျွန်တော်တို့ခုလုပ်ကြရတဲ့အချိန်မှာ consumer အစားဒီပါလာအဲ့တော့သူကဟိုးတုန်းက facial recognition ပဲလုပ်နိုင်တယ်အဲ့တော့နောက်ခါကျတော့ body capture တွေပါလုပ်နိုင်တဲ့ဟာအထိဖြစ်လာတာပေါ့နော်ဖြစ်လာတဲ့ခါကျတော့ဒီမှာကဟိုကျွန်တော်တို့ဒီဟာကိုနည်းပညာအနေနဲ့ဥမာဒီဟာကမြန်မာပြည်ကိုရောက်တယ်တုံးကြတဲ့လူတွေလည်းရှိတယ်ကျွန်တော်အရင်တော့ပြောခဲ့ဘူးသလိုပဲကျွန်တော်တို့ကဒါကတုံးနေုံနဲ့မပြီးဘူးကျွန်တော်တို့က sustainable အလုပ်ဖြစ်နေဖို့အရေးကြီးတယ်နည်းပညာကိုကျွန်တော်တို့အသုံးချနိုင်ဖို့အရေးကြီးတယ်ဘယ်တော့ကြီးကပြောတာပဲအခုဆိုကျွန်တော် Facebook ကိုဖွင့်လိုက်တယ် Facebook မှာဟိုနော် Facebook ဟို Max တွေအများကြီးရှိတယ်အားတော့တယောက်နဲ့တယောက်ကဟာသားပုံလေးတွေလုပ်ပြီးတော့ရိုက်ကြတယ် That's all ဒါနဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ကကျတော့ဘယ်လိုလုပ်တယ်လဲဆိုတဲ့အခါကျတော့ကလေးတွေကိုဒီဟိုဟာလေးတွေကိုတင်ပါတယ်ဆိုတော့ကျွန်တော်ထားပါတော့ကျွန်တော်တို့ကဟိုတော့ကကလေးတွေကိုကျွန်တော်တို့က
AR လေးနဲ့ရုပ်တစ်ခုလောက်ပြရတယ်။လောက်ပြရတော့သူကဗာပြောလဲဆိုတဲ့အခါကျတော့ဟာတဲ့ဒါသူသိတယ်ဒါ Red Indian ပေါ့နော်။အမှန်တကယ်မဟုတ်မြန်မာနိုင်ငံကဟိုနာဂတိုင်းရင်သားနာဂတိုင်းရင်သားအဲ့တော့သူတို့ကဟိုအမေရိကန်က Red Indian ကိုသိတယ်မြန်မာနိုင်ငံကနာဂတိုင်းရင်သားကိုမသိဘူး။အဲ့တော့သူတို့ကျွန်တော်တို့တခါလေးပြရင်လည်းအဲဓာတ်ပုံလေးရိုက်ပြီးတော့သူရဲ့တော့ခေါင်းပေါ်မှာပေါ့နော်ဒီဂျိုလေးတွေနဲ့သူရဲ့ဟိုအစွယ်တွေနဲ့နောက်တစ်ခုကကျွန်တော်တို့ဒီဟွာလေးတွေနဲ့ဟိုဟိုဖြစ်လဲဖြစ်သွားခလေးကတပြိုင်တည်းမှာတခါလေးလှုပ်ပြလိုက်တာနဲ့သူတို့သိအဲ့တော့တပြိုင်တခြားမှာလည်းဘာတွေသုံးလဲကျွန်တော်တို့မြန်မာနိုင်ငံမှာအမှဒါကတော့ mythical creature of blue တွေဒါကတော့ဂလုံးမြန်မာပြည်မှာဆိုရင်ခொနည်းသားသမီးဆိုတာရှိတယ် very ဟိုကျွန်တော်တို့ရဲ့ဟို imminent ထူးဆန်းတဲ့စနစ်တွေပေါ့နော်မြန်မာပြည်မှာပဲရှိတယ်အဲ့တော့တနင်္လာနေ့မွေးလို့ရှိရင်ကာကြီးခဝေကရဲ့ကာကြီးကနာမည်နဲ့မေးတယ်တနင်္လာကကြာနော်ကြာတင်ကြတာအဲ့တော့ကျွန်တော်တို့ကအဲ့ဒီဥစ္စာရင်ကျေးမှုအမွေနှစ်ကိုလွယ်လွယ်ကူကူနဲ့လူတိုင်းသိနိုင်အောင်ဒါမျိုးဥစ္စာကိုသုံးတယ်အဲ့တော့ပြောရမယ်ဒါကိုလွယ်လွယ်ကူကူသုံးချလို့ရတယ်တပြိုင်တည်းမှာ ideology တစ်ခုကိုပေးတယ်ဒါကမြန်မာနိုင်ငံကဥစ္စာမြန်မာနိုင်ငံကရင်ကျေးမှုအမာရီကဒီလိုယုံကြည်တယ်နောက်တစ်ခါခုနပြောသလိုပေါ့တိုင်းရင်းသားတွေအတွက်လည်းကျွန်တော်တို့ကဒါမျိုးလုပ်တယ်ဆိုတော့ဟိုကျွန်တော်တို့ဒီမှာဒါမျိုးလေးတွေတော့လုပ်ပါဒါပေမဲ့ခုနဟိုပြောသလိုပဲအဲကျွန်တော်တို့စီမှာအားနေသေးတယ်အဲ့ဒီဥစ္စာအဲ့တော့နောက်နှစ်နှစ်လောက်ထိတော့ကျွန်တော်စောင့်အောင်မယ်လို့တော့ထင်ပါတယ်ဟုတ်ကဲ့ပါဒါအခုပြောသားသလိုပဲဒီနည်းပညာဆိုလို့ရှိရင်ဒါတကယ်လက်တွေ့နဲ့နှီးဆက်ပြီးတော့ဒီသင်ကြားရေးပိုင်းမှာတကယ်အထောက်အကူပြုမဲ့နည်းပညာဖြစ်တဲ့အတွက်ဒါအရင်မင်းမင်းစံတိုးတက်ဖို့တကယ်လိုပါတယ်အကိုအောင်ချမ်းမြေအနေနဲ့ရောဒီပေါ့နော်ဒီနည်းပညာတွေနဲ့အမြဲတမ်းရင်းနှီးကျောင်းနေတဲ့လူငယ်တယောက်အနေနဲ့ပေါ့ဒီပုံမှာဘယ်လိုမြင်သလဲပေါ့နော်ဟုတ်ကျွန်တော်လဲဟိုကိုကိုကိုသာဒါ realize မဖြစ်တာပေါ့နော် AI ရဲ့အရေးကြီးမှုအခန်းကဏ္ဍကကျွန်တော်တို့ကတော့ဒီ view တွေကနေပြီးတော့အပြည့်အဝမဟုတ်တဲ့အတွက်ဆိုလိုချင်တာ AI နဲ့ပတ်သက်ပြီးကျွန်တော် expert မဟုတ်တဲ့အတွက်ကျွန်တော်ကနည်းလမ်းအသစ်တွေတော့ကျွန်တော်ရှာမရှာတတ်ဘူးပေါ့ကျွန်တော်အနေနဲ့က AI မှာကျွန်တော်က consumer လုံးဝ consumer တည်တဲ့အစားသုံးသူတည်တဲ့ပေါ့နော်ဆိုတော့ကျွန်တော်ဟိုဒီလိုမျိုးလေးလုပ်လို့ရတယ်ဒီလိုလေးနေရာမှာဒီလို fee မှာဒီလိုမျိုးလေးတုံးနေလို့မပြမချင်းတော့ကျွန်တော်အဲ့ဒါမျိုးမြင်လည်းမရှိဘူးအဲဒါကလည်းဒါပညာရှင်တွေပဲမြင်မဲ့အနေအထားတစ်ခုပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ apply လုပ်လို့ရတဲ့ဟာအများကြီးရှိသေးတယ်ဆိုတာကိုတော့ယုံကြည်တယ်ဒါပေမဲ့ဘလို့နေရာတွေမှာဘလောက်အထိနက်နက်နင်းနေသွားလို့ရမလဲဆိုတော့ကျွန်တော်ဒီနေရာမှာပြည့်ပြည့်စုံစုံတော့ပြောပြနိုင်မှာမဟုတ်ဘူးပြဟုတ်ဟိုတို့ကတော့ဥပေါ့နော်ကျွန်တော်တို့အမြင်မှာညီလေးပြောတဲ့ဥစ္စာတွေကကျွန်တော်ဘာဥမာဟိုကျွန်တော်တို့အခုစီစဉ်နေရိုက်ကြတယ်ဟိုတော့ကျွန်တော်တို့ကဟိုပေါ့ virtual ဒီ studio တွေတုံးတယ်နောက်တစ်ခါကျတော့ဒီ green screen တွေမှာတုံးပြီးတော့ဒီ presenter တွေကနေပြီးတော့ပြောတဲ့ဟာတွေကိုတုံးကြအခုကမဟုတ်တော့ AR studio တွေဖြစ်လာတယ်အဲ့တော့ကျွန်တော်ကနေပြီးတော့ဟိုပေါ့နော်ဟိုပါပြောကျွန်တော်လက်ကနေပြီးတော့ဥမာပုတ်ပါတောင်ပုတ်ပါတောင်မှာဒီနေ့ကတော့ရာသီဥတုဖြစ်နေပေါ့ကျွန်တော်လက်လေးမျောလိုက်တာနဲ့ပုတ်ပါတောင်တွေကဒီပေါ်မှာပေါ်လာတယ်မိုးလေးတွေကအပေါ်မှာယွာတယ်တက်လေးသုံးဟောင်လောက်ကပြန်တယ်ပေါ့နော်ဆိုဥပမာအဲ့ကနေမှတပြိုင်တည်းကျွန်တော်ကနေပြဒါကိုဆွဲပြီးတော့ဟိုပါပြပုံပွားတာပြအကြီးကြီးဖြစ်သွားအဲ့တော့တပြိုင်တည်းမှာပဲဥပမာကျွန်တော်တို့ဟိုးလုံးကဆိုရေချီးတယ်ထားပါတော့ဟိုရေချီးတဲ့တနေ့အဲ့တော့ကျွန်တော်ကနေပြပြနေရင်းနဲ့နိုင်ငံခြားမှာလည်းမြင်လို့လိုက်မယ်ရေဘလောက်ထိမြင့်တက်လာတယ်ဒါမျိုးဥစ္စာတွေပေါ့နော်နောက်တစ်ခုကဒီနေရာမှာစစ်ပွဲဖြစ်တယ်စစ်ပွဲရဲ့ simulation ဥစ္စာအားလုံးကိုကျွန်တော်တို့ကဒီထဲမှာပြလို့ရလာတယ်ဒါကဟိုဟိုဟာနဲ့ပတ်သက်တဲ့ဥစ္စာပေါ့ဒါပေမဲ့ကျွန်တော်တို့ခုနပြောသလိုဒီနည်းပညာကိုကျွန်တော်တို့တယောက်တည်းလည်းလုပ်လို့မရဘူးဒီနည်းပညာတွေဖွံ့ဖြိုးတိုးတက်ဖို့ဆိုတာကဟိုခုနပြောသလို consumer ပါမှလည်းရတယ်အဲ့တော့ consumer ဟိုကလည်းကျွန်တော်တို့ကပြောပြမှရမယ် awareness တွေအများကြီးလုပ်ရမယ်အဲ့တော့ဒါပြတဲ့ထဲမှာဒါကကျွန်တော်တို့ကနည်းနည်းလေးစောနေသေးတယ်ပေါ့နော်ဆိုတော့ education ဘက်မှာရတယ်တုံးချတဲ့ဥစ္စာတော့အများကြီးပဲနောက်ပိုင်းမှာ AR glass တွေပေါ်လာတယ်ဆိုတော့သူဘလိုတွေလောက်လာလဲဆိုတော့ဒီပေါ်မှာကျွန်တော်ကြည့်ချင်တဲ့ဥစ္စာတွေအကုန်လုံးကအကုန်မြင်နေရတယ်ဆိုတော့အဲ့တော့ခုန AI နဲ့ပြန်တွဲတဲ့အခါကျတော့သူကဘလိုဖြစ်လာသလဲဆိုတော့ data ကိုကျွန်တော်တို့ရဲ့ system နဲ့မှထည့်ထားတယ်အဲ့တော့ကျွန်တော်ကနေပြီးတော့ AI ကဘာလုပ်သလဲဆိုတော့ဒါဟုတ်ဆိုကျွန်တော်မျက်မှန်ကြည့်လိုက်တယ်ယောက်ျားလေးမိန်းကလေးခွဲတယ်ခွဲလဲခွဲပြီးတော့သူကနေပြီးတော့ထပ်ပြီးတော့ information ထည့်ရှာတယ်ဒါဘသူရဲ့ပုံလဲအဲ့တော့ကျွန်တော်ကနေပြီးတော့မျက်မှတ်တက်ပြီးတော့ဥမာညီလေးကိုကြည့်လိုက်တာနဲ့သူဘသူအသက်ကဘယ်လောက်ဘယ်တော့မှဘယ်တော့မှမွေးတယ်ညီမကိုကြည့်လိုက်တာနဲ့ဘသူအဲ့ဒါအားလုံးကကျွန်တော်ဒီတိုင်းကျွန်တော်တို့ရဲ့ပုံမှန်မျက်မှန်နေရအစမြင်နေရတဲ့အနေအထားတွေရောက်လာပြီနောက်နှစ်နှစ်လောက်ဆိုရင်အဲ့ဒါအားလုံးကကျွန်တော်တို့ပုံမှန်မျက်မှန်နေရမှာပါအထအစပါလာလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့ဒါက AI ရော AR ရောရောနေတဲ့ဟာပဲပေါ့နော်အရန်အသုံးဝင်တယ်လို့တော့ကျွန်တော်တို့အနေနဲ့မြင်တယ်ကျွန်တော်တို့ဒီမှာကတော့အရန်ကြီးမဖွင့်ပြောသေးဘူးဒီမှာ entertainment လောက်ပဲသုံးပြနေပါသေးတယ်ခင်ဗျဟုတ်ပါခုနဆရာပြောသွားလို့မျက်မှန်မျိုးဒါညီမတို့ဆိုရင်ဒါဇက်ကားတွေတိုင်းမှာတွေ့ဘူးလားလीเนา
โอเคดีมาနိုင်ငံမှာဆိုလို့ရှိရင်လည်းဒါဆရာတို့လိုမျိုးဒီနည်းပညာအကြောင်းဒါထက်ထဝင်သိနာလဲပြီးလက်တွေ့အသုံးချနေတော့ဒါလူနည်းစုလောက်ပဲရှိတယ်လို့ညီမထင်ပါတယ်အာဒီတော့ဘောနော်ဒီနည်းပညာတွေမြန်မာနိုင်ငံပြည်သူပြည်သားတွေစီဒီရင်းနှီးကျွမ်းဝင်လာအောင်ဘာတွေလုပ်ပြီးသင်တယ်လဲဘောနော်ဘာတွေလုပ်ပြီးလို့အပ်တယ်လဲဒီကြားတော့ဆရာပဲဆက်ပြီးဆွေးနွေးပေးပါဦးကျွန်တော်တို့ကဟိုပေါ့နော်ဘယ်လိုပြောရမလဲကျွန်တော်တို့လိုကုမ္ပဏီလေးတွေကဟိုအင်မတန်ရုန်းကန်ရတယ်ဒါပေမဲ့တစ်ဖက်ကလည်းဒီပြိုင်နက်ထဲမှာကျွန်တော်ပြင်ရပြောခဲ့သလိုပဲ awareness တွေဒါတွေလောက်တာပေါ့နော်အဲ့တော့ကျွန်တော်တို့တယောက်တည်းလုံးလို့မရဥပမာ phone vendor တွေနော်နောက်တစ်ခုက ISP တွေဆိုကျွန်တော်တို့ကဒါကတကယ်တမ်းကကျွဲကူးရေးပါတစ်ခုနဲ့တစ်ခုပါပေါ့နော်ကျွန်တော်တို့ဒီ application တွေကဒီလိုအသုံးချမှန်သိလို့ရှိရင်လူတွေကဒီ consumer product တွေကိုဝယ်သုံးလာမယ်အဲဒါကကျွဲကူးရေးပါကျွန်တော်တို့တစ်ခုနဲ့တစ်ခုအပြန်အလှန်အကျိုးပြုရတာပေါ့နော်ဆိုတော့ဒီပြိုင်တစ်ထဲမှာကျွန်တော်တို့သူတို့ educate လုပ်လို့ရတယ်ဟို awareness လုပ်လို့ရတယ်ဆိုတော့ပုံမှန်အဖြစ်ကျွန်တော်တို့တယောက်တည်း develop လုပ်နေပြီးတော့ကျွန်တော်တို့ကပဲလုပ်နေလို့တော့မလွယ်ဘူးတကယ် product ကိုထုတ်နေတဲ့mobile phone ဟိုဟာရှိမယ် brand တွေရှိမယ်နောက်တစ်ခုက ISP တွေရှိမယ်တခြားတက်ဆိုင်ရပါတော့ဟိုနေပင်ကဥစ္စာအားလုံးက application တစ်ခုကိုဥထားပါတော့ခုနဟိုဟိုဟာပြောတဲ့ Pokemon Go မြန်မာပြည်မှာ Pokemon Go လောက်ချင်လို့လာအပ်တဲ့ company ရှိပါတယ်လာခဲ့တယ်အဲ့တော့သူတို့ထင်တာကတော့လေကျွန်တော် AR ဆိုရိုးရိုးလေးထင်ပြီးတော့ဘုံနေထောင်လို့ရှိရင် Pokemon Go ဟောဘူးနောက်ွယ်မှာအများကြီးအကြီးကြီး system တစ်ခုကိုစောက်ရတယ်ပေါ့နော်ဆိုတော့ဒါမျိုးဥစ္စာကိုကျွန်တော်တို့ကနေပြီးတော့ Pokemon Go လို့မျိုးဥစ္စာတစ်ခုကိုတခြားနေပင်မှာလည်းသုံးလို့ရတယ်Pokemon Go လို့ product တခုထွက်လာခဲ့တယ်ဆိုရင်လည်းမြန်မာပြည်မှာဒါအရင်ဟိုအကြီးအကျယ်ဆုံးကုမ္ပဏီတခုဒီဖြစ်လာနိုင်တယ်ဒါပေမဲ့အဲ့ဒီဥစ္စာကိုလူတွေသိဖို့လိုတယ်လူတွေသိဖို့ဆိုတာကလည်းအားလုံးဝိုင်းပြီးတော့ပေါ့နော်ကျွန်တော်တို့ awareness ကျွန်တော်ရဲ့အမြင် personal အမြင်မှာကျွန်တော်တို့ဒီမှာ awareness လုပ်တဲ့ဥစ္စာအားလုံးကကျွန်တော်ခုနပြောသလိုပေါ့ရောင်းတယ်ပစ္စည်းရောင်းတယ်ဒါပေမဲ့ကျွန်တော်တို့ indirectly သူတို့ဒါကိုကြိုက်သွားပြီးတော့ကျွန်တော်တို့ပစ္စည်းကိုဝယ်ဖို့ဆိုတဲ့ဟာမျိုးကို approach ကိုများများဆက်လုပ်ပေးနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့ effective ဖြစ်မယ်လို့ကျွန်တော်ထင်ပါတယ်ကဲပါဒီ AI AR နည်းပညာဆိုတာထူးခြားပြီးတော့ဒါတကယ်ကိုလူသားတွေအတွက်အသုံးဝင်တဲ့နည်းပညာဖြစ်တယ်ပေါ့နော်အာဒီတော့ဒီကိုအောင်ချမ်းကြီးကိုမေးချင်တာကဒီ smartphone တွေရဲ့ trend တွေနဲ့ပတ်သက်ပြီးတော့မေးချင်တာပါဒီနှစ်တွေအတွင်းမှာပေါ့နော်ဒီ smartphone တွေရဲ့ trend တွေကဘယ်လိုပြောင်းလဲလာသလဲဒီကြားနေပြပြပေးပါဦးရှင်ဟုတ်ကျွန်တော်တို့ဒီနေ့ live ရဲ့ဟိုခေါင်းစဉ်အတိုင်းပဲပေါ့နော် AI AR ကတော့အခုလက်ရှိစမဖုန်းတွေတွားနေတဲ့ trend ပါပဲအခု oppo ဆိုလို့ရှိရင်ကျွန်တော်တို့ဒီ globally ပေါ့နော်ဒီ research and development မှာဒီ AI AR အတွက်ဒီ USD billion နဲ့ချီပြီးတော့တို့ရင်းနှီးမြှုပ်နှံမှုလုပ်ထားတဲ့ဘာတွေဟိုကျွန်တော်တို့ကြားလိုက်တယ်ပေါ့အဲ့လောက်ရင်းနှီးတယ်ဆိုတာအလကားရင်းနှီးကြတော့မဟုတ်ဘူးပေါ့နော်ဒါ potential ကိုမြင်လို့ဒါအများကြီးဟိုလှုပ်ဆောင်နိုင်တယ်ပြီးတော့ AI AR ဆိုတာလည်းကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့ဟာနဲ့အနည်းသက်ဆုံးဟိုပါတော့အကောင်ဆုံးimplement လုပ်ရမယ်ဆိုလို့ရှိရင်ဒါ smartphone မှာ哦ဆိုတော့ smartphone နဲ့ဒါနဲ့ကတွဲပါနေတာပဲဆိုတော့ဟုတ်အဲ့ကိုညီလေးဆက်ရောဒီကြောင်းလဲလာတဲ့ smartphone trend တွေထဲမှာပေါ့နော်ဒါအကိုကြိုက်တဲ့ trend တစ်ခုခုများရှိမလားမသိဘူးပြပြပေးပါအောင်ရှင်ကျွန်တော်တို့ကတော့အဓိကကတော့ပေါ့နော်ဒီ AR အတွက်တို့ဘာလို့ကကျတော့ကျွန်တော်တို့ကတော့ဟိုပါပေါ့တော်တော်များများကိုဟို brand အနေနဲ့ဆိုလို့ရှိရင်အကုန်သုံးတယ်ဒါပေမဲ့ကျွန်တော်တို့ဒီ AR တို့ဘာလို့ကဒါတကယ်တမ်းလွန်ခဲ့တဲ့9နှစ်6နှစ်လောက်ကလေးကသူတို့စီမှာဆိုလို့ရှိရင်များဟို decade တစ်ခုရဲ့ predict လုပ်တယ်နိုင်ငံတကာမှာဆိုလို့ရှိရင်ဒီ10ခုနှစ်မှာတော့ဒီနည်းပညာတွေကအဲ့တော့ဟိုတုန်းက augmented reality လို့ပြောလို့ပြောလို့ရှိရင်တော့နည်းပညာကလည်းခက်ခဲတယ်ဆိုတော့ကျွန်တော်တို့စီကိုမရောက်နိုင်ဘူးအခုကနည်းပညာကလည်းလွယ်ကူလာတယ်ဆိုတဲ့အချိန်မှာသူဘုံဖြစ်တဲ့ဥစ္စာကတိတ်ပြီးတော့မြန်တယ်ဆိုတော့2006ကျွန်တော်တို့စလုပ်တဲ့အချိန်မှာစင်ကာပူလိုမျိုးမှာတော့မှ AR ဆိုတာအစ်စ် AR ဒီနည်းပညာအစ်စ်ဆိုတော့ဟိုလောက်တဲ့ကုမ္ပဏီကလည်းလက်ချိုးရေးလို့ရတယ်ဆိုတော့ဒီဥစ္စာပေါ့နော်ဆိုကျွန်တော်တို့အနေနဲ့ကဘယ်လိုဟိုဟာဖြစ်တယ်လဲဆိုတော့ဒီနည်းပညာကကျွန်တော်ကတော့ခုနပြောသလိုလေသုံးစေချင်တယ်ကျွန်တော်တို့လူတွေအကုန်လုံးကပြီးွားလို့ရှိရင် apply ကျွန်တော်တို့ဒီဓာကြီးကိုသုံးနေရုံနဲ့မဟုတ်ဘဲနဲ့ဘယ်လိုအသုံးချမလဲပေါ့နော် apply ဘယ်လိုလုပ်မလဲဆိုရတာဟာအထီးကိုကျွန်တော်သွားစေချင်တယ်နောက်တစ်ခုကကျွန်တော်တို့ဒီထဲထဲမှာဆိုရင်နည်းပညာဘာကောင်းလာလဲအခုဆိုလို့ရှိရင် mobile တွေကအရန်ကင်မရာတွေနောက်တစ်ခုက AI နည်းပညာအရန်ကောင်းလာတယ်။ဟိုးတုန်းကကျွန်တော်တို့တကယ်ကင်မရာတွေနဲ့မှရိုက်လို့ရတဲ့အရည်အသွေးမျိုးကိုဖုန်းတွေကနေပြီးတော့ရိုက်လို့ရလာတွေ့။ plus ကျွန်တော်တို့ကကင်မရာမှာ AI သွားထည့်လို့ရတယ်ဆိုတာခက်ခဲလာတယ်။တပြိုင်စန့်ကျင်ဘက်ပဲအဲ့ဒီနည်းပညာကဖုန်းထဲမှာဟို built in လို့ပါလာတယ်။ဆိုတော့ဟိုပေါ့
ကျွန်တော်က virtual real sorry virtual studio တခုကိုစောင့်မယ်ဆိုရင်အကုန်ကြအများကြီးညာတယ်ဒါပေမဲ့ကျွန်တော်ကခုနလိုမျိုးကျွန်တော်တို့ပြောတဲ့ virtual studio တခုကဒီ phone AI နဲ့ AR နည်းပညာရင်သုံးလို့ရှိရင်လွယ်လွယ်ကူကူဖြစ်လာတယ်ဥပမာကျွန်တော်ရဲ့နောက်ွယ်ကို green screen သုံးကြရတယ်ဆိုရင်နောက်ကနေပြီးတော့ကျွန်တော်ဖြတ်တာအဲ့ဒီဥစ္စာ phone ထဲမှာလွယ်လွယ်ကူကူဖြတ်တယ်ကျွန်တော်တို့ကဟိုမှာဆိုရင် post production ပေါ့နော်ဒီဒီအမျိုးကိုကျွန်တော်တို့ကလုပ်ကြဆိုတော့ workflow တွေကအစမြန်လာတယ်အဒီနည်းပညာအပြင်ခုနလိုပေါ့နော်ဒါကတော့ကျွန်တော်တို့အကြာကြီးသွားအောင်ပါပဲprocessor တွေမြန်လာတယ်ပိုကောင်းလာလေလေကျွန်တော်တို့ဒီလိုမျိုး AI နည်းပညာပို့ပြီးတော့ဖွင့်ပြလာလေလေဒီရရဲ့ဥစ္စာတော့အများကြီးထပ်ပြီးတော့ဟိုအသုံးကျလာမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ဟုတ်ကဲ့ဒါကနည်းပညာတွေလည်းအပြန်အဆန်တိုးတက်လာဆိုတော့ဗောနော်ဒါဝယ်ယူသူတွေအနေနဲ့ဗောနော် smartphone တစ်လုံးဝယ်မယ်ဆိုလို့ရှိရင်ဒါ demand အဖြစ်ဆုံးကဘာလဲဗောနော်ပြီးတော့ရှင်အဓိကအလေးထားဝယ်ဖို့အတွက်အဓိကအလေးပေးပြီးတော့စဉ်းစားတဲ့အရာဘာများဖြစ်မလဲဗောနော်ဟုတ်အာဒါကတော့ဟိုတယောက်နဲ့တယောက်နဲ့ကတော့လိုအပ်ချက်တွေမတူကြဘူးတယောက်နဲ့တယောက်နဲ့လိုချင်တဲ့ဟာတွေလည်းမတူကြဘူးပေါ့ဒါပေမဲ့မြန်မာနိုင်ငံကနည်းနည်းလေးတော့ထူဆန်းတယ်မြန်မာနိုင်ငံရဲ့ဒီ user behavior ရဲ့မြန်မာနိုင်ငံကဒီ demand ကြီးကတခြားနိုင်ငံနဲ့တော်တော်လေးကွဲတယ်ကျွန်တော်ဒီ review တွေလုပ်လာရင်းနဲ့အဲ့ဒါကိုဖြည်းဖြည်းနဲ့သဘောပေါက်လာတာနောက်ပိုင်းဆိုဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်နိုင်ငံတကာကဖုန်း review တွေတောင်ကြည့်ရတာတိတ် relevant မဖြစ်တော့သလိုခံစားရတယ်ဆိုတော့ဟိုကျွန်တော်ကဒီတဲမှာဒါလုပ်နေလို့အဲ့လိုပြောတာတော့မဟုတ်တော်တော်များများမြန်မာနိုင်ငံမှာဆိုရင်ဒီ price ကိုအရန်ကြည့်ကြတယ်ပေါ့နော်လူတိုင်းကလည်း price ကိုတော့ကြည့်ကြတာပါပဲဒါပေမဲ့ဟို price to performance ပေါ့အဲ့ဒါကိုလူတွေကအရန်ကိုလိုချင်ကြတယ်ဖုန်းတစ်လုံးကဒီဈေးကြီးနေတယ် performance မကောင်းဘူးဆိုရင်သူ့မှာဘယ်လို feature တွေပဲထည့်ပေးထားသူတို့ကဟိုသိပြီးတော့ဟိုဒီဘက်ကိုဆွဲရတာရမ်းခတ်သွားပြီဆွဲတယ်ဆိုတာကဟို marketing လုပ်တာမျိုးပြောချင်တာမဟုတ်ဘူးပေါ့နော်ဥပမာတချို့ဖုန်းတွေဆိုလို့ရှိရင်ကျွန်တော် performance တော့မကောင်းဘူးဒါပေမဲ့ build quality ကောင်းတာမျိုးရှိတယ် camera ကောင်းတာမျိုးရှိတယ်မျိုးစုံပေါ့နော်ဖုန်းတစ်လုံးဆိုတာနေရာတကာမှာတော့ perfect ကြီးဖြစ်မနေနိုင်ဘူးတော့အဲ့လိုမျိုးကိုပြောပြရတာကိုနည်းခက်တယ်လို့မြင်တယ်ကျွန်တော်အမြင်ကတော့ performance ဆိုတာကဒါကင်းကင်းနဲ့နဲ့ပေါ်ပြလို့ရတယ်ပေါ့နော်ဒီမှာကင်မရာကောင်းတယ်ဆိုတာကကင်းကင်းနဲ့နဲ့ပေါ်ပြလို့မရဘူးအရင်တုန်းကတော့ megapixel ဝါးတွေဖြစ်ကြတယ်ပေါ့နော် megapixel ဘလောက်ပါတယ်ဘလောက်ပါတယ်လောက်ကြတယ်အပြိုင်ဆိုင်တွေလောက်ကြတယ်ပြီးတော့သူတို့ကိုယ်တိုင်ပဲသူတို့ပြန်ပြီးတော့ realize ဖြစ်သွားတယ်ဩ megapixel များတိုင်းပုံကကောင်းတာမဟုတ်ဘူးလို့သိသွားတယ်အဲ့ဒီအချိန်မှာပဲဒီဟိုဖုန်းတွေမှာပါတဲ့ဟို CPU တွေ GPU တွေကိုသူတို့ benchmark လုပ်တဲ့အချိန်မှာကင်းကင်းနဲ့နေနဲ့ထွက်လာတာပေါ့နော်ကင်းကင်းနဲ့နေနဲ့အတိအကျထွက်လာတဲ့အခါကျတော့အဲ့ဒါကျတော့ပုံများရင်ပုံမြန်တယ်ဆိုတာဟိုတတ်မှတ်သေးတတ်မှတ်လို့ရသလိုမျိုးဖြစ်နေတာပေါ့ဆိုတော့ number နောက်ကိုလိုက်နေတယ်လို့မြင်တယ်ပေါ့နော်အဲ့ဒါကလည်းတဖြည်းဖြည်းနဲ့တော့လူတွေကတော့သဘောပေါက်လာကြလိမ့်မယ်လို့ထင်ပါတယ်ဟိုလူတိုင်းအတွက်အကောင်းဆုံး performance အမြင့်ဆုံး performance ဆိုတာမလိုဘူးကိုသုံးမဲ့ use case scenario အတွက်ဟိုဘေဟာလေးကတော့ရှော့လို့ရတယ်ဘေဟာလေးကတော့ကောင်းမှဖြစ်မယ်အဲ့လိုမျိုးဖြည်းဖြည်းတက်တက်ရွေးချယ်ဝေယူတက်လာအောင်ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်မျှော်လင့်တယ်တဖြည်းဖြည်းနဲ့လည်းဖြစ်လာလိမ့်မယ်လို့ထင်ပါတယ်ဟုတ်ဒီအရင်တော့ဆိုလို့ရှင်ဒီဖုန်းတွေမှာကင်မရာတစ်လုံးပဲလေအခုနောက်ပိုင်းကျတော့ကင်မရာတွေအများကြီးဒါအပြိုင်ဆိုင်ဖြစ်လာတယ်ပေါ့နော်ဒီပုံမှာဘယ်လိုမြင်လဲမသိဟုတ်နည်းနည်းတော့အနေရများတာပေါ့နော်ဒါပြောရတာဟိုကင်မရာများတယ်ဆိုတာကောင်းလားဆိုတော့ကောင်းပါတယ်ကင်မရာများတော့ဘာလုပ်လို့ရလဲဆိုတော့ဟိုမှာကင်မရာတစ်လုံးကရိုးရိုးပုံစိုက်လို့ရမယ်နောက်ကင်မရာတစ်လုံးကအဝေးရပုံကိုလှမ်းပြီးရိုက်လို့ရမယ်နောက်တစ်ပုံကကြတော့နောက်ထပ်တစ်လုံးကကြတော့ကျွန်တော်တို့နေရာချင်းချင်းလေးထဲမှာအကုန်လုံးမြင်အောင် white အနေနဲ့ရိုက်လို့ရမယ်အဲနောက်တစ်လုံးကကြတော့အဲ့မှာထပ်ပြီးတော့ပါလာတာဒီအနီးကပ်ဒီ macro photography ပေါ့နော်အဲ့ဒါရိုက်လို့ရမယ်ဒါပေမဲ့များတာကောင်းတယ်ဒါပေမဲ့များတိုင်းကောင်းတာတော့မဟုတ်ဘူးပေါ့ပါတဲ့ဟာတွေကလည်းတော့ကောင်းမှုလိုတာပေါ့နော်ဆိုတော့ကျွန်တော်တော့အလိုမြင်ပါတယ်ဟုတ်ဟုတ်ကဲ့ပါဒါ smartphone တွေကဆိုလို့ရှိရင်ဒါဒီကလူတွေအကုန်လုံးလီပါမှာပေါ့နော်ဒါမရှိမဖြစ်ပေါ့နော်ဒါအရင်ကတော့တင်းတင်းကြဲကြဲသုံးနေကြတော့ဒီ smartphone အပြင်တခြားနည်းပညာနဲ့ဆက်ဆက်နေတဲ့ပစ္စည်းတွေရောဒါအနာဂတ်မှာဘယ်လောက်ထိပေါ့နော်ဒါအရေးပါလာနိုင်တယ်လဲဒါလေးလည်းအခုပြောပြပေးပါဦးရှင်ဟုတ်ကျွန်တော်တို့ technology လို့ပြောလိုက်ရင်တော့လူတိုင်း smartphone ကိုပဲပြင်မြင်ကြတာပဲပေါ့နော်ဘာလို့ဆိုတော့ smartphone ဆိုတာကိုယ့်ရဲ့ convenient လို့ဖြစ်နေပြီလူတိုင်းမှာ laptop မရှိပဲနေမယ်desktop PC တလုံးမရှိပဲနေမယ်ဒါမဲ့ phone ဆိုတာကတော့ကျွန်တော် essential လေးဖြစ်နေတာလေတစ်ပိုင်းပေါ့နော် communication နဲ့ရောဒီ entertainment အတွက်ရောအကုန်လုံးပေါင်းပြီးတော့ဖြစ်နေတာဖြစ်တဲ့အတွက်ဒီဖုန်းတစ်လုံးဆိုတာကိုယ်နဲ့အမြဲမကွာရှိနေပြီဆိုတော့ technology မြင့်လာတဲ့အမြားကျွန်တော်အမြင်ကတော့ဖုန်းတွေကပဲဒီအကောင်းကျိုးကိုအများဆုံးခံစားရလိမ့်မယ်လို့ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့လူတိုင်းဒီဟိုဖုန်းနဲ့သက်ဆိုင်တယ်ဒါပေမဲ့
टेक्नोलॉजी ने तक सैने गैजेट दी भारी लुराई ने मत सैन चलो चने हारी टल लगा फोन नहीं आवे धीरे पूरी झाड़ू झाड़ू टूट ला ले उमे लुठे ने ओके ဒါကနောက်ဆုံးပိတ်မေးခွန်းအနေနဲ့ပေါ့နော်ဒီနည်းပညာတွေတိုးတက်ပြောင်းလဲလာတဲ့အပေါ်မှာဒီကကတ်စတမာတွေလိုက်ပါလာနိုင်သလားပေါ့နော်ပြီးတော့လို့ရှိရင်ဒီကတ်စတမာတွေကရောဘယ်လိုဒီမန်းတွေတောင်းဆိုလာနိုင်သလဲဆိုတာအရင်ဆုံးပြပြပေးပါဦးခင်ဗျာကျွန်တော်တို့ဒီဘက်မှာဟိုတုံးစံတိုင်းပေါ့နော်ကျွန်တော်တို့တုံးလို့တက်လာပြီးတုံးလို့ရူးစ်ပြစ်လာပြီဆိုလို့ရှိရင်အဒီကတော့သူတို့လဲဒီပါ မိုဘိုင်းစမတ်ဖုန်းတစ်ခုကကလေးတယောက်ကိုပေးလိုက်တော့ခဏလေးနဲ့တက်တယ်အပြီးရင်သူကအင်တာနက်မှာဆွဲဆောင်မှုရှိတယ်ဒီအတူပေါ်မှာဆွဲဆောင်နေတဲ့အရာတွေကအများကြီးပဲအဲ့တော့သူတို့ကကျွန်တော်တို့ကနှိုင်းရှင်တယ်နိုင်ငံသားမှာရတဲ့ဟာမျိုးကိုသူတို့ကဒီမှာလဲရခြင်းတယ်အဲ့တော့ကျွန်တော်တို့ကနေပြီးတော့ service ပိုကောင်းတဲ့ service သူများကလို့ပဲအဲ့တော့ထားပါတော့ကျွန်တော်တို့ကုမ္ပဏီကနေပြီးတော့ဟိုကင
ဒါမျိုးဥစ္စာတွေလုံမလားဥမာနောက်ဆုံးတချို့ဥစ္စာတွေဆိုလို့ရှင်ခုစပါလာပြီဟိုတော့ကကျွန်တော်တို့ဒီမှာမပါတဲ့ဒီ AR features တွေတို့ပါတော့ဒီပုံမှာပါလာအဲ့တော့ကင်မရာပဲဒီကင်မရာတော့ရင်မျက်နာလဲချောမွေသွားမယ်လှလဲလှလာမယ်နောက်တစ်ခါကျတော့ကိုထဲမှာပေါ့နော်ယုံလေးတွေထည့်လို့ရတဲ့ AR features တွေထည့်အဲ့တော့သူကအပြိုင်ဆိုင်service တွေကခုနကိုကျွန်မပြောသလိုအဲ့ဒါမျိုးလေးတွေကဟိုပါလာပါလိမ့်မယ်ဟိုပ
सर्विसा पे जाए तब यही नाथे मा एरी सर्विस को पे नहीं ला चनोरू बो नो कोलैबोरेशन हो रहे उसे जिनसाया वाली में मलवे मत लौ या वाली में ऐसे ही मावे चनोरू जिनसाया में कि सामा भी माँ कोलैबोरेशन लौरा एम आने चनोरू सिमा एम आने गए प्राइटेस्ट बो नो अरे चनोगा कैमरा को ट्रेनबो डेवलप लौ चनोरुआ चनोरू कौमी लौटा चनो ए आठ लौटा अरे जब यहाँ थे मा धामियों सा लौटने से चनोरू ने कैमरा उठी छुने कौमी ने पाओ लाई लोशन पुकाओ ने प्रोजेक्ट खूब चलाई ने हमें चनोरू गुना लुमियो प्रैक्टिस को कोलैबोरेशन प्रैक्टिस को मचे दो ना सो लोशन चनोरू अकाउंट में खूब चलाने में बहुत ता चनो चनो नहीं ने नीने उसा कसम बे करो न्याम या ती ले न्याम या पोलो अली खेन खेन फोन कैमरा यहाँ सोलोशन अखुशन अयो खेत लाइम ကိုအောင်ချမ်းမြော်ဒီပုံမှာဘယ်လိုမြင်လဲဆိုတာဒီပေးရစေဟုတ်ဟုတ်အခုတော့ငါအကိုပြောနေနေပေါ့နော်ဆာဗစ်ဆာဗစ်ဆိုတော့ကျွန်တော်ကောင်းနေမှာမြင်တာဟောဟာ့ဒ်ဝဲဆာဗစ်ပြောမှာအောင်မဟုတ်ဘူးအကိုပြောနေတာဆော့ဖ်ဝဲဆာဗစ်ပေါ့နော်ဒါကျွန်တော်အနေနဲ့ကျတော့ဒီဟာ့ဒ်ဝဲဆာဗစ်ဆိုတော့ကြောင်းလေးလည်းနည်းနည်းပြောခြင်းနေလူတိုင်းကနေတူတူကဒါကိုတယ်ဝါးတယ်ကင်သွားတယ
ဖြစ်သွားတာအဲ့လိုမျိုးတွေအတွက်ကိုလည်းလူတွေကကောင်းတဲ့ service ကိုသူတို့လိုချင်ကြလိမ့်မယ်ပေါ့နော်ဟိုဖုန်းကိုယ့်ရဲ့ဒီ convenience တယောက်ကိုယ့်ရဲ့အမြဲတမ်းသုံးနေတဲ့ tool တစ်ခုကကိုယ်နဲ့အကြာကြီးမခွဲနိုင်ဘူးဆိုတော့လူတွေကဟိုတစ်ခုခုဖြစ်တယ်ဆိုလို့ရှိရင်ဥပမာအဖြစ်ကျွန်တော်တို့ဝယ်တဲ့နိုင်ငံကိုပြန်ပို့ရတဲ့ကိစ္စမျိုးအထူးသဖြင့်တော့တရုတ်ပေါ့နော်ကျွန်တော်တို့တရုတ်ကနေပြီးတော့ဖုန်းတွေအများကြီးဝင်တယ်ကျွန်တော်ပြောချင်တာဟို PI အလုံးတွေကိုပြောချင်တာပေါ့နော် parallel input တွေပေါ့တရားဝင်ဝင်လာတာမဟုတ်တဲ့ဟာတွေပေါ့အဲ့လိုမျိုးတွေဆိုလို့ရှိရင်ဒီမှာလည်း company မရှိဘူးဆိုတော့ဟိုဘက်ကိုပြန်ပို့ရတယ်ဆိုတော့ဟိုအချိန်လဲကြာတယ်ဟို cost ကလည်း effective မဖြစ်ဘူးဟိုဒီဖုန်းကိုပြင်ဖို့ဟို make sense မဖြစ်တော့တဲ့ဟာမျိုးလေးတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ကဘယ်လိုမျိုးကိုဖြစ်စေချင်လဲဆိုတော့ဒီလူဒီမြန်မာနိုင်ငံမှာတရားဝင်ဒီ official ကိုရောင်းတဲ့ဟာမျိုးကိုလေဒီတက်ပို့ပြီးတော့တွင်းတွင်းကြဲကြဲဖြစ်စေချင်တယ်ဒါအပွင့်လင်းဆုံးပြောတာပါเนาะဒီ PI ကဘာဖြစ်လို့အခုချိန်မှာနည်းနည်းpreview ဖြစ်နေလဲဆိုတော့အဓိကတော့ဈေးနှုန်းကြောင့်ပဲပေါ့เนาะအဲ့ဒါကိုနည်းနည်းလေးထိန်းချုပ်ဖို့လိုတယ်လို့ကျွန်တော်မြင်တယ်ဟိုလူတွေကဈေးတူတူပဲဆိုလို့ရှိရင် official ကိုပဲဝယ်ကြမှာပဲဆိုတော့ official ဖြစ်လို့ရှိရင်ဒီမှာ service center ရှိမယ်ဒီမှာ service center ရှိဥပမာအဖြစ် oppo ဆိုလို့ရှိရင်ကျွန်တော်တို့သွားတယ်တနအိအတွင်းပြင်ပေးတယ်ဗျာအဲ့လိုမျိုးဟာလေးတွေအောင်ရှိတယ်ပေါ့နော်ဒါဘယ်သူမှဒါမျိုးကိုတိကျမပေးနိုင်သေးဘူးဆိုတော့အဲ့လိုမျိုးလေးတွေထပ်ပြီးတော့
တောင်းဆိုလာကြလိမ့်မယ်လို့ထင်တယ်ဘာလို့ဆိုတော့ဘဝပေးလိုက်ပြီဆိုတော့ဩသူတို့တောင်ပေးနိုင်နေတာပဲတခြားတွေကဘာလို့မပေးနိုင်တာလဲလိုချင်လာမှာပဲပေါ့နော်တကယ်လို့ကြည်လာမှာအဲ့ဒါမှလည်းအပြိုင်ဆိုင်ဖြစ်လာမှာဟုတ်ဟုတ်အဲ့ဒါမျိုးကကောင်းတယ်ဟိုကျွန်တော်တို့လည်းဟောပြနေတော့တကူကဟိုကျွန်တော်တို့တခါပြောခဲ့သလိုပဲပေါ့နော်မြန်မာပြည်ရဲ့ behavior customer behavior ထူးကြတယ်မြန်မာနိုင်ငံတစ်ခုလောက်မှာပဲကျွန်တော်တို့ကဟို mobile phone တွေ4 5 6လုံးခါမှာထိုးပြီးတော့တွားတာတုံးတာတို့ကျွန်တော်တို့ဒီမှာရှိရအဲ့တော့ထားပါတော့မြန်မာလူတန်း60ရှိတယ်58တန်းရှိတယ်အဲ့တော့ဒီတကယ်လို့လူတိုင်း mobile phone တစ်လုံးကင်တယ်ဆိုရင်58တန်းဒါမျိုးကောက်သွားတကယ်လို့မဟုတ်ဘဲနဲ့ကျွန်တော်တို့ကမတူတဲ့ခုနဟိုညီလေးပြောတဲ့ဟာမျိုးမှာကျွန်တော်တို့ကဖုန်းတစ်လုံးကိုတစ်လုံးနဲ့တစ်လုံးတုံးတာတကယ်တမ်းမတူဒီဖုန်းကကင်မရာအတွက်တုံးတဲ့ဥစ္စာရှိတယ်ဒီဖုန်းကတခြား application အတွက်တုံးရတဲ့ဥစ္စာရှိတယ်အဲ့တော့ဟိုဘောနော်ဒါမျိုးဥစ္စာကဒါမျိုးဥစ္စာတွေကိုများများသိလာလို့ရှိရင်ကျွန်တော်တို့ကဥပမာပဲတချို့ဥစ္စာကကျွန်တော်တို့က iPhone မှာလုံးလို့မရတဲ့ဥစ္စာတွေရှိတယ်နော် Android ပေါ်မှာ iOS မှာမရဘဲနဲ့ Android ပေါ်မှာပဲရတဲ့ဥစ္စာရှိတယ်တချို့ဥစ္စာ Android မှာမဟုတ်ဘဲနဲ့ iOS ပေါ်မှာလည်းရတဲ့ဥစ္စာရှိတယ်မဖြစ်မနေဘူးပဲရတယ်ဆိုတော့ဟိုဒါမျိုးကကျွန်တော်တို့တကယ်တမ်းလူတွေကအဲ့ဒီဟာမျိုးကိုခွဲခွဲခြားခြားဟိုသိလာတဲ့ကျွန်တော်တို့အတွေ့အကြုံတွေ experience တွေရလာပြီဆိုလို့ရှိရင်ကျွန်တော်တို့ market ကပိုကြီးလာမှာဆိုတော့ဟိုတပြိုင်တည်းမှာ market ပိုကြီးလာလို့ရှိရင် service ခုနဥစ္စာတွေကလိုးလာမယ်အခုကျွန်တော်တို့ကြုံရတဲ့ဥစ္စာတွေကဘလောက်ပဲဟိုရောင်း service ပိုင်းကျွန်တော် service ကြီးလာပတ်စံပေးလိုက်ပြီးွားပြီ after sale ကကျွန်တော် service ကမလိုက်နိုင်ရတဲ့ဥစ္စာတွေညာတယ်အဲ့တော့ဒီ after sale မှာ service အကောင်းဆုံးပေးနိုင်တဲ့ဥစ္စာတွေကလည်းကျွန်တော်တို့လူတွေ consumer အတောင့်တဆုံးအရာဖြစ်လာမယ်လို့ထင်ပါတယ်ဟုတ်ပါတော့အကိုပြောတာတကယ်ဟုတ်တယ်ပေါ့နော်ဒါကိုဝယ်ပြီးတဲ့နောက်ပိုင်းတစ်ခုခုဖြစ်သွားလို့ရှိရင်ဒါ service ပေးဖို့ဒါတကယ်ကိုအရေးကြီးလာပါဟုတ်တယ်ပါအခုလည်းပုံဝင်စင်းနေသေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဟုတ်ဒီပြည်ရရေးစီးကြောင်းအပြောင်းလဲမှာမြန်မာနိုင်ငံကပြည်သူတွေဘယ်လောက်ထိလိုက်ပါစီးဆင်းနိုင်တယ်လဲဒီပြည်ရကိုနေစင်ဝင်နေမှုဘဝတွေမှာရောဘယ်လိုအသုံးဝင်အောင်အသုံးပြကြမလဲ AR တို့လိုဒီပြည်ရတွေကိုအားလုံးနေဆက်လက်လန်းပြီးအောင်ဘာတွေလိုအပ်တယ်လဲစတဲ့အကြောင်းအရာတွေကိုစင်းနေသေးကြတာပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်ရှင်